ပသိမြို့ဟာအေယောင်ရီတိုင်းရဲ့မြို့တော်ဖြစ်ပြီးတော့အဝုံမြစ်ကမ်းနဖေးမှာရှိလို့ပင်လယ်ကိုထပ်ပေါင်းရှိတဲ့စစ်ကမ်းမြို့ကြီးဖြစ်တယ်။တက္ကရာငါးရောင်ဝန်းကျင်အချိန်ကလေးကပင်လယ်ရဲ့ခြားတိုင်းနိုင်ငံတွေနဲ့ဂုံတော်ရေးလုပ်ငန်းတွေဗုဒ္ဓသာသနာပြန်ပွားရေးတွေကိုပသိမြို့စစ်ကမ်းကနေစပြီးလုပ်ကင်ခဲ့ကြတယ်။တက္ကရာရှိရာပြည်နဲ့အချိန်ထိရန်ကုန်စစ်ကမ်းကိုအသုံ
ူမင်းကြီးဟာအသိစိတ်ကန်းကနေပင်လယ်ရဲ့၆ဥခီးဆန့်ခဲ့တယ်လို့ဒီဟိုနိုင်ငံကယဟန္တာရှင်မြတ်တွေဟာသာသနာတက်ကြက်950ခုနှစ်မှာပသိမ်ကိုကြွရောက်ခဲ့ကြဘူးတဲ့ပသိမ်မြို့ရဲ့ငဝုံမြစ်ကန်းနားလမ်းပေါ်ရောက်တာနဲ့မြစ်သင်းရဲ့ရနတ်နဲ့အတူဆက်လေးခုတ်တန်းမော်တော်ဆက်တန်တွေကိုကြားနေရတယ်။နေကြီးကြလို့ဆက်လက်ထနေတဲ့လမ်းကျက်ခုတ်တွေကိုကြည့်ရင်ညနေပိုင်းလေငင်းခံလို့ကောင်းလာပါလေ။ဘင်လယ်ဝါကနေ55မိုင်ဝေးပြီမဲ့ဘင်လယ်ခုသင်းမိုးကြီးရေဝင်နိုင်တဲ့ကုန်းတွင်းအကျဆုံးစစ်ကမ်းမြို့ကြီးပါ။ပသိမ်မြို့ဟာစုရန်12မိုင်ကျယ်ဝန်းတာကြောင့်လဲခုမျိုးစီပင်လာပါတယ်အခုအခါမှာဧရာဝတီမြို့ဝကျွန်းတော်ဒေသမှာရန်ကုန်မြို့ကလွဲရင်အကြီးဆုံးအပြီးကားဆုံးစစ်ကမ်းမြို့ကြီးဖြစ်လို့နေပါတယ်အသိမျိုးရဲ့ဂုံကျက်တေးကိုဆောင်တဲ့ရွှေမို့တော်စီရီတော်မြတ်ကြီးရဲ့သမိုင်းမှတ်တမ်းကလည်းစိတ်ဝင်စားစရာကောင်းလာပါတယ်။ဘုရားကြီးရဲ့ဒါယကာကဗုဒ္ဓဘာသာရဲ့စာမျက်နှာမှာအရေးပါထင်ရှားတဲ့ပါဠိပုတ်ပြီးရှင်ပိရိဓမ္မာတောကမင်းကြီးပါ။ခရစ်တော်မပေါ်မီ955ခုနှစ်သာသနာတက်ကရစ်989ခုနှစ်အချိန်ကာလကလေးကတည်ထားခဲ့တာကြောင့်နှစ်2000ကျော်သက်တမ်းကြာမြင့်ခဲ့ပြီဖြစ်တဲ့စီရီတော်မြတ်ကြီးဖြစ်တယ်။ပိရိဓမ္မာတောကမင်းကြီးဟာဘုရားရှင်ရဲ့ဓာတ်တော်မူတော်တွေနဲ့အတူရွှေအာဏာဘွဲ့မင်းနဲ့စပိတည်တော်မူခဲ့တယ်။အလောင်းစီသူမင်းကြီးလက်ထက်မှာဒူပါယုံဘွဲ့တော်သမုတ်ခဲ့တယ်လို့ဘောဇာတက်ကရစ်600ပြည့်နှစ်မှာပသိမ်ကိုစုဆောင်တဲ့သမုဒ္ဒဂေါတာနဲ့မိဖုရားဥမာရဏီတို့ကရှင်မုတော်အမည်နာမကိုပြောင်းလဲခဲ့တာဒီနေ့အချိန်ထိတွင်နေပါတယ်။ဗိုင်းမရင်ဗာကြီးတော်နဲ့ဗကံမင်းမင်းတို့မင်းကြီးတို့ကလည်းသီတော်ကလူလို့ရှည်လုံးတော်ပြီချခဲ့တဲ့တမိုင်းဝင်စီစီတော်မြတ်ကြီးပါညံတော်တရ200အမြင့်ရှိပြီးလုံးဘတ်တော်900ရှိတယ်အသိမျိုးဟာပင်လယ်ကိုထွက်တဲ့စစ်ကမ်းမြို့ဖြစ်လို့ဒီဟိုနိုင်ငံကမျောလိုက်တဲ့မျောလီမျောတက်ကနစ်ဖရာတို့ဆိုရောက်ရှိလာတာကြောင့်ရှည်မှုတော်ဖရာဝင်ပရဝုန်ထဲမှာပူဇော်ထားရှိတယ်မျောလင်းမျောဖရာရုပ်ဘွားတော်မှာသုတောင်းကုသိုလ်ယူကြဖူးမျောကြည်ညိုကြသူတွေနဲ့မပြတ်အောင်စီကားလာတယ်ပဒိန်ရှင်မတော်ဖရာကြီးမှာရာတို့လ901စုသူ့မလူဆွန့်ကပ်ပွဲတဘောရဲလာပြီးနှမ်းမနဲ့ဆွန့်ကပ်ပွဲတဘောင်းလာပြီးစာရေးတံမဲချနဲ့တန်ဃာပူဇော်ပွဲကျွတင်ကားနဲ့အဘိဓမ္မာပွဲတွေကိုလည်းနှစ်စဉ်ကျင်းပကြတယ်ရှင်မတော်ဖရာနဲ့ပသိမ်ကြီးဟာမမပသိမ်လူသချင်းကြောင့်ပသိမ်မျိုးနဲ့အတူလူတိုင်းကတွေ့ပြီးပြကြတယ်။ပသိမ်ကြီးလို့ဆိုလိုက်တာနဲ့နီနီဝါဝါဖြူးဖြူးပြပြအသိမ့်နဲ့ခရမ်းအဆရှိတဲ့အယောင်အသွေးစူလက်နေတဲ့ပသိမ်ကြီးကိုပြင်မြင်ကြမှာပါပဲ
မြန်မာစရုံမြန်မာစရုံနဲ့မြန်မာမျိုးသမီးလေးတွေရဲ့လူရဝတ်စုံနဲ့ပတိန်ကြီးဟာကမ္ဘာဖြစ်ရှင်လောကကိုရှင်းနိုင်ပါတယ်။အိန္ဒိယရရှိလာတဲ့ချိတ်သမိုင်းစင်စန်းနဲ့ပတိန်ကြီးကိုမြန်မာမလေးတွေမိနေကြလို့ပါ။နိုင်ငံခြားသားနဲ့နိုင်ငံခြားသူတွေကတော့မြန်မာပြည်လာရင်ပတိန်ကြီးနဲ့ချိတ်သမိုင်းကိုမှတ်တရားပစ္စည်းဖြစ်နေဝယ်သွားကြတယ်။ အသိမျိုးရဲ့မီးဥဖလာမီသားစုလို့ငါတို့ခုပါအိမ်ဝင်းမှုလို့ငါဆိုပေမဲ့လှုပ်သားမစင်ဝင်ကျင်လောက်နဲ့လုံးမှတွင်ကြတယ်ကြည့်လိုက်ရင်ထီလေးတက်လက်ဆိုပေမဲ့လှုပ်ရတာကစင့်90လောက်ရှိတယ်ဘာကောင်းဝါသံကိုကြွေးထီးခိုင်ရိုးစစ်အချိုးအစာအတိုင်းပိုင်းဖြတ်အဲ့ဒါတွေကိုချော့တက်ထီးဥထီးလက်ထီးခိုင်ချိတ်ဆက်နေရမှာအပေါက်ဖောက်တွေ့တက်ပြီးမှအကျန်းနဲ့ထီးလုံးမဲ့ပြီးသေးတယ် ဒီလေချောင်းတွင်ညောင်အချင်းနဲ့ထင်းစီရာကောကနခနာသိန်းပန်းထူဇိုင်းရီငွေခန်းဆေးတုပ်အသင့်ပြီးတဲ့ဆင့်လောက်ကြရတယ်။မပလီချောင်းသာငွေဆောင်နဲ့ဟိုတယ်လုပ်ငန်းတွေကအဝယ်များတယ်။အကြီးဆုံးပေ၂၀ကနေအသေးဆုံး၉လက်မှထိရွယ်ထိလောက်ကြတယ်။ဟိုတယ်ရဲ့ရေကူးကန်မြခင်းမြစပွဲမူတာတွေ ပဒိမြို့မှာမိကျောရာယဟနာပင့်ဆောင်ပွဲတော်ကိုတဘုံလေးလာဆောင်၄ရက်နေ့ကနေ၆ရက်နေ့အထိအကြီးအကျယ်ကျင်းပကြတာကလည်းနှစ်တိုင်းပါပဲ။၄ရက်နေ့ကလေးကစပြီးပဒိမြို့နတ်မှာရှိတဲ့ရက်ွက်တွေလမ်းတွေကဓမ္မယုံတွေမာနတွေမှာယဟနာပင့်ဆောင်ပွဲကိုကျင်းပကြတယ်။ယဟနာမြတ်နဲ့ဘုရားရုပ်ဘောတော်မြတ်ကိုရွှေသင်္ကန်းကတ်လူကြတတိပွဲဆုံပွဲသာသနာပွဲတွေကတ်လို့ဆုတောင်းကြတယ်။ ကုသိုလ်ရှင်တွေကလည်းမနက်တွေရှိရဟုလားပြီးသတုတ္တိသာကျွေးလို့လှူဒန်းကုသိုလ်ယူကြတာကလည်းမြို့လုံးအနှံ့ပါပဲ။ယဟနာပင့်ဆောင်ဘွေရဲ့တမန်ကြောင့်မှတ်တမ်းဟာရေရေအားမရှိပေမဲ့ဂရုမမြတ်စွာဘုရားရဲ့ခမဲတော်ကပိလဝုတ်ပြည့်ရှင်တုတ်တော်ရဏမင်းကြီးဟာဘုရားရှင်ရဲ့တရားတော်နာကြားလို့တော်မူတာကြောင့်ကာလုဒါရီအမှတ်ကြီးကိုစေလွတ်ပြီးဘုရားမြတ်စွာကိုပင်ခိုင်းတော်မူခဲ့တယ်။ ယဟနာပင့်ဆောင်ပွဲဟာစီကားခန္ဓာပြီးကြီးကြဲကြဲနဲ့မြို့လုံးကျွနယ်လုံးကျွကျင်းပကြတာပါမြို့ပေါ်ကကားတွေပသိနီးတဝက်ရွာတွေကဆဲတွေနဲ့ခေါလာကြီးတွေပါမကြံဝဲတော်လဲ့ပွဲမှာပါဝင်ဆင်နေကြတယ်ဆဲတွေကားတွေကိုဘုံနှံပြတ်သက်တွေနဲ့အလှဆင်းပြီးယဟနာတွေကိုပင့်ဆောင်ကြတာဟာတစ်မြို့လုံးအုံအုံကျွတ်ကျွတ်နဲ့စီကားမြင်ဆိုင်နေပါတယ်
ဒီလိုတပူလဲလာဆန်း၆နှစ်မှာကျင်းပါတယ်ရဟန္တာပူဇော်ပွင့်ဆောင်လက်လက်ဝဲရရှိမှာရင်းကျော်ကာလာရဲကအပူဇော်ခံကြွချင်နေတော်မူတဲ့ရာရိတ်ပေးရှင်တော်မြတ်ကိုထားတော်မူတယ်ရာရိတ်ခိုင်လို့တဲ့သူတွေဟာကြွချင်လာတဲ့လမ်းမပေါ်မှာတတိပွဲတန်းရည်ချံလူတော်ဝှထုပစ္စည်းတွေနဲ့စောင့်ကြည့်ပြီးရာရိတ်ခံကြတယ်။ 也很难心灭的亚业务，这把的日子已经上来了，家里来的哈，不等庙的男女宝妈，白单身十六，心里大叫，上酒都没送来，好气大把的。不哭了，不要哈，这茶庙里妈没气大叫，不等庙的庙来也，面出山转呢，看那生意变成烂烂的，不要一撇都泥巴到的。 ဝဲမှာလူစိတ်ဝင်စားဆုံးကရှမ်းကုန်းတွေကိုဓမြတိုက်တာတရုပ်ဖို့တဲ့လှဲတွေပါပဲဘုရားခရာတွေကမှဘုရားရှင်ပွင့်တော်မူတယ်လို့သတင်းကြားတဲ့ရှမ်းကုန်းတွေဟာဘုရားရှင်ကိုဖူးမြော်ဖို့မိဘနိုင်ငံမြစည်းမတွေတာကိုသွားခဲ့ကြတယ်။နောက်ခီးမှာရှမ်းကုန်းတွေဓမြတိုက်ခံရရတယ်။အဲ့ဒီအဖြစ်အပျက်ကိုတရုပ်ဖို့ထပ်သွင်းပူဇော်ထားတာကြောင့်အလေးတွေနဲ့လူတချို့ဟာ ရှမ်းကုန်းရဲ့လက်ရည်နဲ့ကိုတကောက်ကောက်လိုက်လို့ကြည့်ကြတယ်။ဓမြတွေကနည်းနည်းရသုံးနေရာကနေကျူဆောင်ပြီးထွက်လို့တိုက်ကြတယ်။ဒီလိုသဘောနဲ့တရုတ်ဆောင်တာဖြစ်လို့ဓမြတွေဟာတက်သီးတွေမှုန့်နေကိုပဲယူလို့ပြန်ကြရတယ်။ဒီပြေကကလေးကိုကြည့်ပြီးရှေးရင်ကလေးကမြန်မာပြည်ပတ်ဖောက်မဲ့အမှုပညာကိုထင်းချင်းပြသနိုင်ပြီလို့ဆိုရမှာပါ။ ဒီညောရာယဟန္တာပူဇော်ပိဿံဘွဲဟာတနှစ်မှာတစ်ခါကျင်းပတဲ့ဘွဲတော်ကြီးဖြစ်လို့အားထက်သေးရောပါဝင်ဆင်နွှဲကြတာကြောင့်အလွန်ပဲစီကားတက်မြိုက်လာတယ်။ညောရာယဟန္တာပူဇော်ဘွဲကိုကျွန်းစုံမြင့်တွေ့နိုင်တယ်လို့ကဘာကသိတဲ့ပသိဏီလုပ်ငန်းကိုလည်းလေ့လာလို့ရနင့်နှထောင်ကျော်တက်တန်းရှိတဲ့ရွှေမော်တော်စေကျော်မြတ်ကြီးကိုဖူးမြော်ဖို့ပသိဏီမြို့ကိုတစ်ခေါက်လောက်လာလေပါလို့ဖိတ်ခေါ